ကျောက်ဖြူရင်းနဲ့စိတ်ကန်းစီမံကိန်းအတွက်တရုတ်မြန်မာနှစ်နိုင်ငံကြားလက်မှတ်ရေးထိုးခဲ့တဲ့စာချုပ်တွေနဲ့ပတ်သက်ပြီးနာဆာကခေါင်းဆောင်ကဆွေးနွေးညှိနှိုင်းဖို့အမူအားဖြင့်သဘောတူထားပြီလို့သိရှိရပါတယ်။ရင်းနဲ့စိတ်ကန်းစီမံကိန်းအတွက်ချုပ်ဆိုထားတဲ့စာချုပ်တွေမှာနှစ်ဖက်စလုံးအတိတ်ပဲကွဲလွဲယူဆလို့ရနိုင်တဲ့အချက်အချို့ရှိနေတာကြောင့်ပြန်လည်ညှိနှိုင်းဖို့ခွင့်ပြုလိုက်တာပါ။ကျောက်ဖြူရင်းနဲ့စိတ်ကန်းကတရုတ်ခေတ်သစ်ပိုလန်မှကြီး BRI ရဲ့မြန်မာပတ်ချံကျောက်ဖြူအထူးစီးပွားရေးဆောင်မှပါဝင်တဲ့စက်မှုဆောင်လူနေအိမ်ယာနဲ့ရင်းနဲ့စိတ်ကန်းစီမံကိန်း၃ခုရဲကကနအူးအကောင့်ထဲပုံမဲ့စီမံကိန်းလည်းဖြစ်ပါတယ်။ရခိုင်သဘောတူညီချက်တွေအရရင်းနဲ့စိတ်ကန်းစီမံကိန်းအတွက်အမေရိကန်ဒေါ်လာ 1.3 ဘီလီယံအသုံးပြုသွားဖို့စီစဉ်ခဲ့ပြီးအစုရှယ်ယာပိုင်ဆိုင်မှုအဖြစ်တရုတ်အစိုးရပိုင်စီတက်အုပ်စုက80ရာခိုင်နှုန်းနဲ့မြန်မာအစိုးရကစီမံကိန်းရဲ့30ရာခိုင်နှုန်းပိုင်ဆိုင်တာပါစိတ်ကန်းစီမံကိန်းရဲ့မူပေါင်းသဘောတူညီချက်ကို2018ခုနှစ်နိုဝင်ဘာလမှာလက်မှတ်ရေးထိုးခဲ့ပြီး2020ပြည့်နှစ်ဇန်နဝါရီနဲ့နိုဝင်ဘာလမှာ Shareholder Agreement နဲ့ Consensus Agreement ကိုနှစ်ဖက်သဘောတူရေးထိုးခဲ့ပါတယ်စီမံကိန်းစာချုပ်တွေပြန်လည်ညှိနှိုင်းမှုအတွင်မိမိတို့ဘက်ကကြိုတင်ပြင်ဆင်ဆောင်ရွက်ရမယ့်အချက်တွေကိုတက်မှတ်ကာလအတွင်းပြီးစီးအောင်ဆောင်ရွက်ကြဖို့မြမအထူးစီးပွားရေးဆောင်ဆိုင်ရာဗဟိုကော်မတီဥက္ကဋ္ဌဒုတိယဗိုလ်ချုပ်မှုကြီးစိုးဝင်းကတိုက်တွန်းထားကြောင်းမှာခင်ဗျာ